MC Brain တက်ကြီးရေတေးသက်ရှင်ကောင်းကောင်းရေမျိုးသမီးဟာဒုတိယမြောက်ရင်သွေးလေးကိုဩဂုတ်လ30ရက်နေ့ကမွေးဖွားခဲ့ပါတယ်ตาจีเนအသက်3နှစ်နဲ့9လกว่าတယ်လို့သိရပြီးကလေးဟာမွေးဖွားချိန်မှာတော့9ပေါင်ကျော်ရှိတယ်လို့သိရပါတယ်ဆမ်စူဘိတ်တကြီးအားလုံးမင်္ဂလာပါလို့ကျွန်တော်ကောင်းကောင်းနဲ့ဆက်ဆက်ပါလေကြာဒုတိယမြောက်ရင်သွေးလေးအကြောင်းလေးလည်းပြောပေးပါအောင်ကိုဟုတ်ဟုတ်ကဲ့ပါဒါလည်းဆရာပြပါမယ်ကျွန်တော်တော့ချက်နိုင်ရင်ဒါလေးဆရာမင်းကြီးတယောက်လူချင်တာမဲ့ပဲဒါမှဆရာလည်းဆရာပြကြကြလေးပဲနှစ်တယောက်ကလည်းတော့သူတို့တကယ်လည်းကောင်းတယ်။သူကသူသားကတကယ်ကျွန်တော်ဆိုလို့ရှိရင်ဒီဖက်ဒက်ဂျင်ဘောပါတယ်။သူနေဆိုလို့ရှိရင်ညာဘက်ဂျင်ဘောပါတယ်။ဒါနဲ့သူကသူသားတကယ်မဖက်ဆုံးဂျင်ဘောပါတယ်။ဖက်ချက်နဲ့ဖက်လုံးပါတယ်။ပြီးတော့သူကနည်းနည်းသူ့အကူထက်နည်းနည်းလေးဟိုဘယ်လိုပြောမလဲ။ငယ်တဲ့သူတွေနဲ့အဲလေးကဲတဲ့အနေအထားလေးမှာရှိတယ်။အရန်တို့အရန်တောက်တယ်။သူ့ကိုအဲ့လိုမျိုးနှုတ်ထွက်လိုက်ရင်လည်းရတော့သူ့ရန်တောက်လို့ဆိုတော့အကောင်ကလည်းသူ့နည်းနည်းလေးထွားတဲ့အနေအထားမှာရှိဒီကလေးကဒါမှတစ်ခုအရန်ကောင်းပါလေကျမ်းမာတာပဲဝမ်းသာပါလေဒုတိယမြောက်ရင်သွေးလေးကိုရက်တရာပြည့်ရင်တော့နာမည်ပေးမှဖြစ်ပြီးအခုချိန်မှာတော့ဒေးဗစ်မြတ်သူလို့ချစ်စနိုးနာမည်ပေးထားပါတယ်ပါလေးနဲ့နာမည်ကတော့ကျွန်တော်လောလောဆယ်မေ့ထားတာဒေးဗစ်မြတ်သူဆိုပြီးတော့မှကျွန်တော်မေ့ထားတော့ကျွန်တော်နာမည်ကကောင်းမြတ်သူဆိုတော့ကျွန်တော်ရဲ့ဟိတ်ဆိုဒီနာ history ကြည့်ရအောင်မှာကျွန်တော်ဒေးဗစ်ကျောင်းလေးကျွန်တော်အကျန်းအကြတဲ့လူတယောက်ပေါ့နော်။ကျွန်တော်ကျောင်းသားကနေကြီးမှဆိုလို့ရှိရင်ဒါဝိကကျွန်တော်တကယ်ပဲလေးစားရတဲ့လူတယောက်ဆိုတော့ဒေးဗစ်မြစ်ပြီဆိုပြီးတော့ကျွန်တော်ပြီးသားရကြ။ဟုတ်ကဲ့။ Official ရမို့ဒီကောင်လားပြန်ရပြီးတဲ့အချိန်မှာပဲသူအပူပါနဲ့လည်းသူချက်ထပ်ဆိုင်နေလိုက်ပါအောင်မယ်။ဟုတ်ကဲ့။ဒီတယောက်ကလည်းခလေးဘယ်လိုပြောမလဲ။အကျန်းနဲ့ကြံတယ်ပေါ့နော်။ပြန်ကျမကြီးသူ့မိကျမကြီးလည်းနည်းနည်းလေးချူတာပဲပြောလို့ရတယ်။ဟုတ်။နည်းနည်းချူတာဆိုတော့ဒီတယောက်ကကတမအမဟာလာတော့နည်းနည်းလေးဘုံလုံးနဲ့ဆက်ဆက်စီကြီးကတိတ်မဖြစ်ဘူး။အဲဆိုမွေးတဲ့အခါမှာလည်းဒီပြက်ဂျူးတဲ့ကျဲစောပြီးတော့မှမွေးလာတယ်ပေါ့နော်။အဲဂျူးတဲ့ကျဲစောပြီးမွေးလာတဲ့ဆိုတော့ဆောက်တော့သူ့အဖားရဲ့မွေးနေတယ်လည်းတိတ်ရက်ပဲဖြစ်တယ်ပေါ့နော်။တော့ရဲ့ကျွန်တော်ရက်ကမရဲ့မွေးနေတယ်လည်းသူ့မွေးနေရတယ်တိတ်ရက်တဲ့ကြတယ်။မွေးတော့ကကျတော့ comment down နဲ့အချက်အောင်စ။အဲဆိုသူ့အမေက August 20နဲ့ကျေးရမှာမွေးရတော့ August 21ကျင်းနေတဲ့ဆင်းရဲတဲ့ပြည့်ရပဲ။ဒါဆိုအဲ့လိုလေးပြည့်ဆိုပူကောင်းလာပါဗျာ။မွေးနေ့ပေါင်းပြီးတော့မှလုပ်လို့လည်းရတဲ့ဒီသားမှလည်းရှိကြပါတော့။ဟုတ်ကဲ့။အဲ့လိုလေးကရှိနေပြီ။ဒီနေ့ကျတော့ဘယ်လောက်လောက်กว่าလဲကိုအသက်အရွယ်အပြည့်ဆို။အဲ3000ခွဲလောက်တော့กว่า။3000 6000 3000လောက်กว่าနေတာ။ဟုတ်ကဲ့။ဘယ်လောက်တော့ရန်လဲဖြစ်တယ်။ဒါနဲ့မဲ့ဆိုရင်သူညအဝါပြရမှာ။ဟာလေ။ဒီလိုမျိုးရန်ရှိရတာတွေ့ရလဲဝမ်းသာတယ်။သူရင်ပြီးတာတကူကအငယ်လေးမွေးလာတယ်ဆိုလို့ရှိရင်အငယ်လေးကိုကျွန်တော်တို့မြန်မာနေရာကအတန်းခရီးဆိုင်တခဲနဲ့ကတော့ခမင်းတို့ခဲတော့ရတယ်နော်ခဲလို့ပြင်နေတယ်မနာလိုစိတ်ကြီးညာဖြစ်မလားပြင်လာခမင်းတို့ကလည်းပြင်လာဟာဒါမဲ့လုံးဝလုံးဝအမလုံးဝအဲ့လားမရှိဘူးတွင်းရတယ်တွင်းရမှာတွင်းရမှာလို့နည်းနည်းလေးဒီတမ်းမမလေးနဲ့တော်တော်ကြီးချက်ချင်းပြောင်းအောင်အဲ့လိုမျိုးတွင်ရမှာဒါကိနေမသိတာလေအဲ့လိုမျိုးလက်စလီဟန်ဆောင်းလို့တရားပြအောင်ဟေးရတယ်သူကတရားချက်တာအခုတည်းကနောက်တစ်ခုကခလေးကတရားပြရန်ကောင်းတယ်ဒီဒေးဗစ်မြတ်တင်လေးရတယ်ပါလိမာဘယ်ကအခုအပိတ်လေးကိုဖြစ်လာကြအဲ့ဒါကပါရှောင်းဝင်လေးပြန်တော့သူ့ကတည်းအကျန်းနဲ့သူကသမီးစားပြီးလက်တင်နေကြမ်းနဲ့ပါလို့မနေ့ရတာလက်တင်နေကြမ်းနဲ့ခလေးအသာကြီးလို့ဆိုတော့ဒီလိုကျွန်တော်များနဲ့ဥမာနဲ့ဆိုတော့ဆက်လို့လေဒီလိုအဲ့ဒီအားလည်းမြင်ရတော့ဖတ်ကြည့်တရားနေလေရောမြင်ကြည့်တရားနေလေရောတကယ်ချင်းမိနေပါလေဟာကျွန်တော်ရဲ့အမျိုးသမီးရဲ့ဒီဒုတိယပြောက်မွေးတဲ့ခါမှာဆက်ချင်းတားကျဖြစ်လိုက်တယ်ပေါ့နော်တားကျဖြစ်လိုက်တဲ့ခါမှာတော့နည်းနည်းလေးတော့ဘယ်လိုပြောမလဲစက်ပါလေးလို့အထူးရောက်ပြီးတော့ခရီးဆိုင်ရတာပေါ့ဟုတ်ကဲ့ဟိုတက်နေတော့အင်ဂျင်မထွက်သေးနဲ့တော့နေနေရတာပေါ့တင်သွားရင်အညော်လေးပဲမြင်တယ်ဆိုရင်ဆက်မသိဘူးလေဟုတ်ကဲ့ဒါပေမဲ့ဒါပေမဲ့ကျွန်တော်ရုပ်အဂျန်တောက်တဲ့ခါမှာဒီလိုဖြစ်နေအားအဲ့နည်းနည်းတော့ထပ်ထစ်ခဲရအောင်နော်ဒီကတူဒီအပြင်လို့လည်းဒီပိတ်မကြိုက်တတ်တော့အဲ့လိုမျိုးအပြင်ကတော့ကျွန်တော်တို့ပြောရမယ့်မဟုတ်ဘူးမကြိုက်တတ်တော့အမေနည်းနည်းလေးတော့ပြူပြင်းနေတဲ့အတိုင်းလေးတော့နည်းနည်းရှိတယ်ဒါပေမဲ့ဒါဆိုတင်းနေမှာဖြစ်တယ်ပဲဝမ်းသာပါလေဟာဒီနှစ်ယောက်ဆိုတော်ပြီပေါ့အကိုတို့နှစ်ယောက်တိုင်ပင်ထားရဒီနှစ်ယောက်တော်ပါပြီဟုတ်
ကျွန်တော်ကခလေးရန်ချက်တက်တယ်ကြာကျွန်တော်လမ်းမှာသူတို့ဒီတောင်းရံနေတဲ့ဒီဟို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 ဟိ
စေချင်တယ်အကောင်းဆုံးအပေါ်မှာဆိုတာကဥပမာကျွန်တော်ဆိုလို့ရှိရင်ဘောလုံးစားတော့ဝါလုံးမှာပါတယ်အဲ့လိုမျိုးဟိုအန်တာအနေနဲ့ဝါလုံးမှာပါတယ်ကျွန်တော်ဖြစ်လာတဲ့အခါမှာသူတို့ဖြစ်စီချင်တဲ့ဆန္ဒကျွန်တော်မှာအပြည့်အဝရှိတယ်ဆိုတဲ့အခါမှာကျွန်တော်သူတို့အဲ့ဒါဖြစ်စီချင်တယ်ပြီးတော့ကျွန်တော်ကပညာရင်းတူလဲကျွန်တော်ဟိုနည်းနည်းရရမဖြစ်ဆုံးခဲ့ဘူးမပညာရင်းမှာဆိုသူတို့အတဏ္ဍာပညာရင်းမှာဖြစ်ဆုံးနေချင်တယ်ဒီကောင်ကအကျိုးပြနိုင်တဲ့လူပဲကျွန်တော်ဖြစ်နေချင်တယ်ပေါ့နော်အရင်တော့ကလည်းမကြည့်ဘူးအရင်တော့ဒီလိုလူလို့ဆိုတော့ကျွန်တော်တို့ကဟိုဆီရဆောင်းရမယ်လည်းမသိမမျောရမယ်လည်းမသိဒီချိန်မှာတော့သာပတိဖြစ်လာတဲ့အခါမှာဘာတပြောဘဝမရအရင်ကဆက်ဆံလို့ရှိရင်ပြပြီးတော့မှညားလာတယ်ပေါ့နော်ဒါပဲပြောကွာဖခင်တရားဖြစ်ပြီးဆိုတဲ့အခါမှာအကောင်းဆုံးဖြစ်အောင်တော့သာပတိရှင်မှာပုံသက်ဒီကောင်ဖြစ်အောင်တော့ကိုယ်နေသာပတိတော့အကောင်းဆုံးဆံတဲ့ဖခင်ကြောင့်တရားဖြစ်အောင်တော့ဟောကျူတာနေပါမယ်ပေါ့။အနုပင်ကတော့ကျွန်တော်တို့မြန်မာပြည်အတိုင်းပဲကျွန်တော်မျိုးရအနေနဲ့ကျော်လုံးကဒါကျိုးလေးသားတွေတော့ပြောလို့ရတယ်ပေါ့နော်။ဒါနဲ့ကျွန်တော်ကတော့တိုင်းရင်းသားတစ်ခုနေလေ ရေးလျက်ဆုံးတဲ့အခါမှာတော့ကျွန်မရဲ့အနုပင်ကလက်ရှိကအများအားကျွန်တော်ကတိုင်းရင်းနဲ့ချင်းပြီးလက်ကျွန်မရေးတဲ့ပြင်ကောက်တော့ဖောင်းမီနဲ့ကျွန်မရေးတဲ့အမချာချင်းမှာကျွန်တော်ရဲ့number 7 ဆိုရဲ့ got the quality queen အဲကျွန်တော်အစတူတော်နေပေါ့နော်အဲ့ဒါသိရှိရဲအဲနောက်တစ်ခုကဒါအစစူပါရင်းအနေနဲ့ဒီချိန်မှာတော့ဟိုကိုယ့်ရဲ့ခက်ခဲမှုကိုယ့်ရဲ့ဒီတိုင်းတမ်းမောင်မောင်ရဲ့ခက်ခဲမှုကိုဟိုဖြေရှင်းပေးတဲ့အနေနဲ့ပေါ့ income ရှိမှလည်းကိုယ်ယူနေတန်းနိုင်အောင်ဆိုတော့ကျွန်တော်အစစူပါရင်းအနေနဲ့ကျွန်တော်ဒီကားအကြောင်းဝယ်နေအစစ်ချင်လောက်တယ်ဒီနေ့ကျတော့ကျွန်တော်မြေရောင်းဝယ်ပေါ့နော်ဒီမြေကျူးဆောင်ပေါ့ငွေချင်းပြရမယ်ပေါ့ပြီကျွန်တော်မြေကျူးဆောင်မယ်ကျွန်တော်ရောက်တော့36ရက်ခွနဲ့39ရက်ခွမန္တလေးကရှိနေပြအဲ့မှာကျွန်တော်ကကျွန်တော်ကဒါကျွန်တော်ရောကျွန်တော်မိသားစုကြီးပေါ့အဲ့မှာရှိနေကျွန်တော်ရဲ့မိသားစုနဲ့ကျွန်တော်ပေါင်းပြီးတော့မှ memory coffee bar ဆိုတဲ့ဘာဆိုင်လေးတစ်ဆိုင်ကျွန်တော်တို့ဖွင့်ထားတယ်ပေါ့နော်ကြုံကြိုက်လို့ရှိနေကျွန်တော်ရဲ့မောင်နှမတွေကျွန်တော်ဘာမှလာရောအားပေးလို့ရတယ်by the way me be my new address လို့ရှိနေတာကျွန်တော်အဲ့လိုရပါတယ်ကျွန်တော်ဝင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်မိသားစုကိုချစ်ပေးတဲ့ပရိသတ်တွေရောကျွန်တော်တို့မသိတဲ့ပရိသတ်တွေကျွန်မရဲ့ energy လေးဖြစ်နေတဲ့အခါမှာတခုခုနဲ့ဒီမှာတည်းမှာဆင်ခဲ့နေဆိုလို့ကျွန်မချစ်ခင်နေကျွန်တော်ညီမပြမရှိတဲ့ဒီတိုင်းအတွက်ကျွန်တော်များများချစ်ကောင်းခြင်းနဲ့ကျွန်တော်တတိယပေးနေတယ်ကျွန်တော်တို့လည်းချစ်ကောင်းခြင်းနဲ့တတိယပေးပါကျွန်တော်လည်းအခါလဲအတန်အတန်ကြိုးစားချစ်ပေးသလိုအချိန်မှလဲနေတယ်ပြီးကျွန်တော်တို့ကြိုးစားပြီးတော့မှချစ်ပေးပြီးတော့မှညီမပြတိကဒီကအောင်ကျွန်တော်တို့စကားပြောနေတာပေါ့ဘုတ်တစ်ချက်တည်းကွန်ဖြစ်ပါဝင်ကြရအောင်လို့ဆိုတဲ့ပြည်သူတွေပတ်တွန်းချင်ပါလေအားလုံးပြတ်ကင်ကောင်းပြီးပါစေ MC ကမမအောင်လို့ကြောက်ကောင်းပြီးပါစေလို့ဆုတောင်းပေးပါရစေ